ဘာပေါ်မှာနီးပညာအမြင့်ဆုံး F-35A ဂျက်တိုက်လေယာဉ်တွေကိုအဝေးပြေးလမ်းပေါ်မှာအတက်အစင်းလှုပ်ပြီးစီရေးလေ့ကျင့်မှုပထမဆုံးအကြိမ်အောင်အောင်မြင်မြင်ဆောင်ရွက်နိုင်ခဲ့တဲ့မက်တန်ဗီဒီယိုကိုနော်ဝေးလေတပ်ကထုတ်ပြန်ပြသလိုက်ပါတယ်။နီတိုစစ်မဟာမိတ်အဖွဲ့ဝင်အိန်းနီချင်းဖင်လန်နိုင်ငံရဲ့အဝေးပြေးလမ်းတနေရာမှာနော်ဝေးရဲ့ F-35A တိုက်လေယာဉ်နှစီးကရှေ့ဆင့်နောက်ဆင့်ဆင်းသက်လာပြီးစီပြန်ဖြည့်ပြီးတော့ပြန်တက်သွားတဲ့လေ့ကျင့်မှုကိုပြီးခဲ့တဲ့သတင်းပတ်ကုံကအောင်အောင်မြင်မြင်လှုပ်ဆောင်နိုင်ခဲ့တာဖြစ်ပါတယ်။အမေရိကန်ရဲ့ Lockheed Martin ကုမ္ပဏီကထုတ်လုပ်တဲ့ F-35A တွေဟာလေယာဉ်ကွင်းမဟုတ်တဲ့နေရာတွေကနေအတက်အစင်းပြုလုပ်နိုင်တယ်ဆိုတာမျိုးပထမဆုံးအကြိမ်လက်တွေ့ဆန်းသက်အောင်မြင်ခဲ့တာပါ။ F-35 မျိုးဆက်တွေထဲမှာပြေးလမ်းမလိုပဲရဟတ်ယာဉ်တွေလိုတောင်လိုက်အတက်အစင်းလုပ်နိုင်တဲ့မျိုးကွဲတွေရှိပေမဲ့ F-35A တွေကတော့တီးတန့်လေယာဉ်ကွင်းတွေလိုအပ်ပါတယ်။ဖင်လန်နိုင်ငံဟာအရင်ကတည်းက F-18 တိုက်လေယာဉ်တွေကိုအဝေးပြေးကလန်းတွေပေါ်မှာအတက်အစင်းလုပ်ပြီးစစ်စင်ရေးဆောင်ရွက်တဲ့အတွေ့အကြုံတွေရှိခဲ့ပြီးသားပါ။အခုတော့အိန္ဒိယမဟာမိတ်တွေရဲ့ F-35A တွေအတွက်သမိုင်းဝင်စွမ်းဆောင်မှုဖြစ်လာမဲ့လေ့ကျင့်မှုမှာအဲ့ဒီအတွေ့အကြုံကောင်းတွေကိုမျှဝေပေးနိုင်ခဲ့ပါတယ်။ထင်သာမြင်သာဖြစ်လွန်တဲ့လေတပ်စခန်းတွေဟာစစ်ပွဲကာလမှာရန်သူရဲ့ပြစ်မှတ်ထားခြင်းကိုခံနေရမှာဖြစ်ပြီး F-35A တွေလိုတံမိုးကြီးအဆင့်မြင့်တိုက်လေယာဉ်တွေမြေပြင်ပေါ်ရှိနေချင်းတိုက်ကြိုက်ခံရနိုင်တဲ့အန္တရာယ်လည်းပိုကြီးပါတယ်။အခုလိုမျိုးနေရာအတိအကျသတ်မှတ်စရာမလိုပဲအဝေးပြေးကမ်းလမ်းတွေပေါ်အတက်အစင်းလုပ်ပြီးစစ်စင်ရေးဆောင်ရွက်နိုင်မယ်ဆိုရင်လေယာဉ်တွေရဲ့လုံခြုံရေးအတွက်ရောလေယာဉ်ကွင်းတွေစီအဝေးကြီးလှည့်ပြန်ရမယ်အချိန်ပြုံးတိမှုကိုလျှော့ချဖို့အတွက်ပါအာသာချက်တွေအများကြီးရလာစေမှာဖြစ်ပါတယ်။F-35A နစီကိုအဝေးပြေးကမ်းလမ်းပေါ်မှာအတက်အစင်းလုပ်ပြစေခဲ့တာဟာ Notice Data တွင်နိုင်ငံတွေအတွက်သာမကပဲ NATO အဖွဲ့အတွက်ပါထူးခဲ့တဲ့သမိုင်းကြောင်းမှတ်တိုင်သစ်တစ်ခုဖြစ်လာကြောင်း Norway တော်ဝင်လေတပ်ရဲ့အကြီးအကဲဗိုလ်ချုပ် Ross Foran ကကြွေးကြော်ခဲ့ပါတယ်။ F-35 တွေဟာ Radar နဲ့ထောက်လန်းရှာဖွေမှုတွေကိုထိထိရောက်ရောက်ရှော့ချပေးနိုင်တဲ့ပြင်စမမျိုးဆက်အဆင့်အမြင့်ဆုံးကိုပြောက်တိုက်လေယာဉ်တွေဖြစ်ပြီးအမေရိကန်နဲ့မိတ်ဖက် NATO အဖွဲ့ဝင်နိုင်ငံတွေရဲ့ခေအမီဆုံးနည်းပညာတွေကိုထည့်သွင်းတက်ဆင်ထားပါတယ်။ပြီးတော့အမေရိကန်အပြင်မဟာမိတ်နိုင်ငံတချို့ကသာ F-35 တွေတင်ဖို့ရောင်းချပေးပြီးနည်းပညာပိုင်းပေါက်ကြားမှုမရှိအောင်တင်းတင်းကြပ်ကြပ်ကန့်သတ်ထားပါတယ်။